အားလုံးမင်္ဂလာပါ Universe Agent တွေမှာကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော် AutoCAD မှာကျွန်တော်တို့ဒီ group နဲ့ပတ်သက်ပြီးတော့ဗောနော်ဒီ group ကို command နဲ့ပတ်သက်ပြီးတော့အဖြစ်များ error လေးတစ်ခုကိုရှင်းပြနေမှာဖြစ်ပါတယ် error တော့မဟုတ်ပါဘူးကျွန်တော်တို့ဘာနဲ့ရောနေလဲဆိုတော့ကျွန်တော်တို့ဒီမှာ Pickstyle ဆိုတဲ့ဟာလေးနဲ့ကျွန်တော်တို့က Pickstyle ဆိုတဲ့ command လေးနဲ့တွားပြီးတော့ရောနေလို့ပါနော်အဲ့ Pickstyle command လေးနဲ့ဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်ရှင်းပြပေးမယ်နော်အခု Pickstyle ရဲ့value ချင်နေတာ0ဖြစ်နေရဒီမှာမြင်ရတာမသိဘူးအဲ့တော့ကျွန်တော်တို့ကဒီမှာအခု group ကိုလုပ်မယ် group လုပ်မယ်ဆိုတော့ကကျွန်တော်တို့ထုံးစံတိုင်းဒီမှာဒီက command ကိုလာယူလဲရရဲ shortcut က G တစ်လုံးနဲ့ဟုတ်ပြီနော်ဒီမှာတစားစီဖြစ်နေဟုတ်ပြီနော်ကျွန်တော်က G လို့ရိုက်လိုက်တယ်ပြီး space ပို့လိုက်တယ်အားလုံး select မလိုက်တယ် space ပို့လိုက်တယ်ဒါပေမဲ့ဒီမှာ group မဖြစ်သွားဘူးနော် group ဖြစ်သွားဆိုကိုအရောင်လေးရဗျာဟို group ဖြစ်သွားတဲ့ပုံစံလေးတိုင်းအပြ highlight နဲ့ပေါ်လာမှာတူတူဝေးတဲ့ပုံစံလေးဒီမှာသူကအောက်မှာ command prompt တော့သူကဘာပြောနေလဲဆိုတော့ဒီကောင်ကတဲ့ same object already existed ရှိနေပြီသားတဲ့အဲ့တော့ group ကရှိနေပြီသားလို့သူကပြောတယ်အတိတ်ထပ်ဖွဲ့မှာလားလို့မေးတယ်နော်အဲ့မှာတော့ကျွန်တော်တို့က no ပဲနေတယ် yes ပဲနေတယ်ဘာမှမထူးကြအောင်ကျွန်တော်ကအခုဒီမှာ no ဖြစ်နေပြီဗျ default ကိုကျွန်တော်ဒီမှာ yes လို့ပြင်လိုက်မယ်နော် yes လို့ပြင်လိုက်မယ်ဒီမှာ group ကမဖြစ်သေးဘူးအမှန်ကတော့ group ကဖြစ်သွားပြီဟုတ်ပြီနော်ဒီမှာ group ကဖြစ်သွားပြီကျွန်တော်အခုအတိတ်ထပ်ပြမယ်နောက်တစ်ခုဒီမှာဗျကျွန်တော် green လေးဆိုရ3ခွဲဒီ3ခုကျွန်တော် group ဖွဲ့မယ်ပုံမှန်အတိုင်းဆိုရင်ကျွန်တော်ကဘာလို့လဲဆိုတော့ GN ဆိုပြီးတော့ select မလိုက်တယ်ဆွေးကားပို့လိုက်တယ်အဲ့ကောင် group ဖြစ်ရမှာအခုမဖြစ်ဘူးနော်အဲ့တော့ထပ်လုပ်မယ် GN ဆို select ထပ်မှဆွေးကားပို့တယ်ထောတဲ့နိုင်မှာဒါကပြန်ပေါ်လာပြီရှင်းနေပြီလား group ကအတိတ်ထပ်ဖွဲ့မှာလားလို့မေးတယ်အဲ့တော့ထပ်ဖွဲ့မယ်ဆိုရင်ကျွန်တော်တို့က yes ဒါပေမဲ့ဘာမှမဖြစ်ဘူး group ကအဲ့ပြဿနာကိုဖြေရှင်းပေးမယ်အဲ့ပြဿနာဘယ်လိုရှင်းရမလဲဆိုရင်ကျွန်တော်တို့ကPickstyle မှာ value မှာ0ဖြစ်နေတာ1ပြောင်းပေးလိုက်အောင်မယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာ command prompt မှာ pick pick ဆိုရင်ဒီမှာ Pickstyle ဆိုပေါ်လာလိမ့်မယ်sorry pick pick ဆိုရင် Pickstyle ဆိုပေါ်လာလိမ့်မယ်အဲ့မှာ Pickstyle မှာ value က0ဖြစ်နေတယ်အဲ့ကောင် click ချပြီး1လို့ပြောင်းပေးလိုက်အဲ့ဒါဆို group ဖြစ်သွားပြီဟုတ်တယ်လားအဲ့ဒါပဲเนาะအဲ့တော့တချို့ဟာတွေ group မဖြစ်ဘူးဆိုစိတ်ညစ်ပြီးတော့ထပ်ခါတကယ်လုပ်ခဲ့တဲ့ဟာတွေအားလုံးကအဲ့ Pickstyle မှာ value ကိုကျွန်တော်တို့က1လို့ပြောင်းပေးလိုက်မယ်ဆိုရင်ကျွန်တော်တို့ကအားလုံးက group တွေပြန်ပေါ်လာမှာဖြစ်ပါတယ်ပြီးတော့တခါတည်းကျွန်တော်တို့ဘယ်လိုပြောရမလဲဒီမှာအခုနော် GN ဆွေးပါပို့လိုက်တယ် select မလိုက်တယ်ဆွေးပါပို့လိုက်တာဒါဆိုတခါ group ကတန်းပြသွားပြီဒါပါပဲနော်အဲ့တော့ group မှာအဲ့လိုလုပ်လို့မရဘူးဆိုရင်ကျွန်တော်တို့ကမှတ်ထားပါgroup မှာကျွန်တော်တို့အဲ့လိုလွယ်တကူ group ဖွဲ့လို့မရတော့ဘူးဟေ့ဆိုရင်ကျွန်တော်တို့ Pickstyle မှာသွားပြီးတော့ချက်လုပ်ဖို့လိုပါတယ် Pickstyle မှာကျွန်တော်တို့က value ကဟိုဖြစ်နေရပါမယ်နော်1ဖြစ်နေရမယ်1ဖြစ်လို့မရပါဘူးဒီမှာ1ဖြစ်နေရမယ်တကယ်လို့0ဖြစ်နေကျွန်တော်တို့ကဘာမှ group ကမြင်ရမှာမဟုတ်ပါဘူးအဲ့လေးသတိထားရပါပြီအဲ့ဒါကျွန်တော်ဒီနေ့ဒါဒီ group command နဲ့ပတ်သက်ပြီးတော့เนาะဒီ group ရဲ့ကျွန်တော်တို့ Pickstyle command နဲ့ပတ်သက်ပြီးတော့ကျွန်တော်link chain နေရာလေးကိုကျွန်တော်ရှင်းပြပေးရဖြစ်ပါတယ်အဲ့တော့ကျန်တဲ့ဆိုရင်လည်းကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးကြပါအဲ့တော့နောက်ဗီဒီယိုမှာကျွန်တော်နောက်တဲ့ tutorial တွေတက်နေတဲ့ကျွန်တော်ပြန်တွေ့ဆုံပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်